အဖေနဲ့အခါကျဟိုအညီကိုရေပေါ့နော်ဝမ်ကွဲပေါ့အဲ့လိုဆိုကိုနဲ့ကဟိုလေးတော်啊ပေါ့နော်အဲ့ဆိုလေးလေးနဲ့ကဟိုအရှင်တော့အမြဲတော့အမျိုးအမြဲတမ်း link ရှိရတော့မဟုတ်ဘူးလို့ပြောရမလဲအဲ့လိုအခါကြီးရဲ့ကြီးဆိုသွားကြတော့လေအိမ်မှာသွားကြတော့တယ်ဖို့ဖို့သွားကြတော့ရင်ဆိုအဲ့လိုအမြဲတမ်းတွေ့ဖြစ်တယ်ပေါ့နော်အဲ့မှာဒီခါတောင်စီးပြန်သွားခါကျတော့အိမ်မှာဟင်းထုတ်လောက်ကြဟင်းထုတ်လောက်တော့အမှဟင်းထုတ်သွားလောက်ကုန်နေမှာအမှလေးလေးကပြန်ရောက်နေရောလေးနဲ့တွေ့တော့တစ်ပုတ်ရပြီးတင်ရအောင်ဆိုပြီးတော့တင်လိုက်တာတိတ်မလဲဆက်ဆက်မရှိဘူးအမျိုးတွားလာလာလည်းမရှိဘူးလေးလေးနဲ့ပြီးတော့အမင်းတရံကုန်မှာဆိုတခါမှတော့မတွေ့ဖြစ်ဘူးတောင်ကြီးရောက်မှလေးတောင်ကြီးရောက်တယ်မှာလေးလေးပြန်ရောက်နေတဲ့အချိန်နဲ့နန်းရောက်တဲ့အချိန်နဲ့စုံသွားလို့တွေ့ဖြစ်တာပေါ့နော်အဲ့လိုပဲခါကြီးရဲ့ကြီးဆိုလေးလေးကလည်းအိမ်ပြန်နေအမျိုးဆိုဟိုတမင်းတို့တွားကြောတဲ့အချိန်ဆိုရင်တွေ့ရပေါ့နော်အဲ့လိုမျိုးပဲရှိရဆိုအရင်တော့ကြာတယ်နန်းဟိုအမှုပညာလုပ်တယ်ဆိုလေးလေးကလည်းအစိုးရလိုင်းဖက်ဆိုတော့ကိုနဲ့ကလိုင်းမတူလေလိုင်းမတူဆိုတော့ဘာမှအဲ့လိုမျိုးသွားပြီးတော့ဟိုအတူတူလောက်ဆရာလည်းမရှိဘူးပေါ့နော်အဲ့လိုမျိုးဆိုတော့လေးလေးကလည်းတွေ့နေသူချင်းနေဆိုရဲအဲကိုကလည်းကိုကနေကိုဒီအတရုပ်ဆောင်ပန်းဖက်ကိုဝါနာပါတယ်ပြီးတော့ရင်တော့ miss တီပြိုင်နေဆိုတော့တိုင်းမကိုကနေကိုဝင်ပြိုင်နေအဲ့လိုပေါ့တိတ်ပြီးတော့ဆက်ဆက်ဟိုအဲ့လိုမျိုးမတွေ့ရမိတာပေါ့ဟုတ်တချို့ကြတော့လည်းအခုပြိသက်တွေအောက်မှာပေါ့နော်မန်းနေမှာလည်းတွေ့ရတယ်ပေါ့နော်လေးလေးနဲ့တူကြီးဆိုတာသိလဲပြီးတော့လေးလေးကိုကြတော့လည်းလေးလေးလေးသွားခေါ်ကြတယ်နည်းနည်းကိုကြတော့လည်းတူမလေးကတူမလေးပေါ့ဟုတ်လေးစကြတော့ကြတော့အဲ့လေးတွေ့တော့ဟုတ်ဘလို့ရရှိလေသူတို့ရရင်ချစ်မကောင်းတယ်ပြောတာမဆောတော်တော်များများပါတော့ကို့အားပေးနေလေတော်တော်ချစ်မတော့ကောင်းကြတယ်တခုဆိုရေးအမျိုးလေးလွတ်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 လေးလေပြီးတော့သူတို့ဘယ်ဝါချစ်မကောင်းနေတက်လာတော့မသိလေးလေးချင်းညာလေအရင်ညင်ညင်အေးအေးတွေရှိခါကြဘူးပါလေဒီအရင်တော့ဒီရှိနေမယ်ဆိုရင်စင်ပါတော့ဟုတ်အဲ့ဒီချင်းလေးဆိုလေကြိုက်တယ်တော်တော်များအကုန်လုံးသဘောကျတယ်ဘာလို့ဆိုကို့ကလည်းအေးအေးလေးပဲနားဟောင်းတာများပါလေဟုတ်လားပရိသတ်တွေကတော့ပြောကြပါဘောเนาะလီလီရဲ့ဒီတချင်း MP လေးရဲ့မှာနနန်းကိုတွေ့ရဖို့ရှိမလားပေါ့လုံးလုံးစေတော့မရှိသေးပါမရှိသေးဆိုလီလီနဲ့လည်းအဲ့တော့တွေ့ရပြီးရင်ဆိုကိုတော်မအဲ့တော့ပဲလီလီသူ့မျိုးရန်ကုန်ရမုတ်လိုက်ကြေးလို့ရတယ်เนาะဆိုလည်းမအားဘူးဘောเนาะချင်းနေဆိုနေရဆိုတော့အကေလို့ဟိုနောက်ပိုင်းမှာရှိနော်တော့ပူစားရမယ်ရိုက်မယ်ဆိုပြီးတော့အရင်အေးရဲတယ်မှာပါလားဟုတ်ပါတယ်အေးလေးဘာမှမပြောကြိုင်းရုပ်ကြည့်ကြရောတိတာလေးလေးတို့အကုန်လုံးအေးရဲ့အဲ့မှာဒီအော်လေးလေးတို့ဒီအကိုရောမရရောပေါ့နော်အကုန်လုံးအေးအေးဆေးဆေးလေးနဲ့ငင်ငင်လေးပဲအကုန်လုံးလေးလေးကအခုချိန်ဒီတကူတည်းပဲဆိုတော့ဒါဒါလေးလေးကဘယ်လိုမျိုးပြောချင်လဲသူဘာမှမပြောချင်ကိုလည်းသူ့လိုင်းလိုက်ပါတော့ကိုလည်းသူ့လိုင်းလိုက်ပါဟုတ်ပါဒါဆိုနည်းနည်းပြူရုပ်တော့ပါတော့ဟိုနေ့ကအဲ့ဒီကက်ရှင်အဲ့ဒီပုံတင်တော့အောင်စဉ်းစားနေတဲ့အဲ့လိုကိုသူကြီးเนี่ยကိုလည်းသူ့လိုင်းလိုက်တော့မယ်ဆိုတော့အဲ့လိုစဉ်းစားနေတယ်ဒါပေမဲ့မဟုတ်သေးပါဘူးဆိုချိန်ပြီးတင်လိုက်တော့သမင်ရှိလာလေးရာကိုယ်ဝယ်လောက်ရှိနေပေါ့နော်ပြီးတော့အောက်ကတစ်ချက်ကလည်းရမ်းရှိနေပြီဆိုတော့ပြီးတော့အခုဒီ yay me series တဲ့မှာလည်းနန်ကာရက်တာလုံးဝ changes ဖြစ်တာပဲလို့ရှင်းတော့လဲကိုယ့်အနေကိုယ်လည်းပေါ့ဆိုတော့ဒီပုံစံတိုင်းမြင်နေရကြပါဘူးဆိုခောက်ယူကြိုးရမှာဆိုလို့ပေါ့နော်ပြီးတော့ကိုယ် yay အဲ့ဒီစင်ရှင်နဲ့ကိုယ် yay ခဲ့ရလဲနည်းနည်းဟိုစုံပြီပေါ့စုံပြီပေါ့ဆိုတော့အဲ့နဲ့ဟိုပုံစံ change မယ်ပြီးတော့ဟိုဒီ character နဲ့လည်းဟိုနည်းနည်းကြိုက်တယ်ပေါ့နော်ကာရက်တာနဲ့လည်းကြိုက်တယ်ကိုယ်လည်းပုံစံ change နေရတဲ့အတော်ပဲဆိုတော့ညက်ဖြစ်သွားအစိုးရညံ့လို့ပဲဒါပေမဲ့ဟိုကုငါးနဲ့လောက်ထားလာတဲ့သပင်ဘောနော်တခုလည်းအကျိုးရှိအောင်တုံးချခြင်းနဲ့ဆိုပြီးတော့မှနည်းနည်းဒီလူဖို့အတွက်ပေါ့နော်လူဖို့အတွက်နည်းနည်းအရှိလေးထပ်ဆောင်ပြီးတော့မှညက်ဖြစ်သွားပါဟုတ်အခုရောဒါသပင်လေးကိုဒါလူလိုက်တာလားဒီမှာဟုတ်ကဲ့ပါရှင့်ဟုတ်ဘယ်နေရာမှာဘယ်လိုမျိုးလေးလူလိုက်လဲဟုတ်ရွှေစံပင်တရားဆောက်လို့ရင်မှာပါသူအဲ့မှာဆိုရင်ကိုဒီလူခဲ့တဲ့ဒီသပင်ဘောနော်တခြားအပြင်အနေပြန်ဝယ်ပေးပြီးတော့မှတို့တရားဆောက်တာပေါ့အဲ့ရဲ့ပတ်ဆက်လေးနဲ့ဒါကိုတတ်နိုင်တဲ့အလူပါဟုတ်အစတော့လေဟိုဘာမှမလုပ်ခင်ညက်လိုက်တော့တော့ဝန်းနေကြဆိုတော့သူကနည်းနည်းကိုစပင်ရှိလေးနဲ့တဘောကြကြတော့ရိုးရိုးပုံစံမျိုးနဲ့တဘောကြဆိုတော့စပင်သူညက်လိုက်လို့ဆိုတော့တချို့ဆိုစိတ်ဆိုးကြရဲဒါပေမဲ့ကိုလည်းဟိုဘလိုပဲဖြစ်အနုရရှင်တယောက်ဆိုတော့အမြဲတော့ဒီပြောင်းလဲမှုဆိုတာလုပ်နေရမယ်လေနော်တတမထဲလဲသွားလို့မရအောင်အဲ့ဒါဆိုတော့ဟိုအဲ့တော့ကိုလည်းဘာမှမပြောဒါပေမဲ့ဟိုကိုဘလိုဖြစ်အဆက်ကလူမှလည်းစိတ်ကွက်ရှိတယ်အမှလူတဲ့ပုံလေးတက်လာခါကျတော့သူကအော်အဲ့ဆိုတော့ခုလုပ်ပေးပါလက်ခံပေးပါဆိုတော့ဟိုတမျိုးလေးချို့တော့အရင်ကောက်ကြရဲဟုတ်နန်းနိုအပင်းရဲ့ပြည့်တဲ့ကြီးရဲ့နန်းကြီးစုအများကြီးတင်ပါရဲ့လို့နန်းနိုကအမြဲဘလိုမျိုးလေးပဲတွေ့နေနေဘလိုကာရက်တာမျိုးလေးပဲဖြစ်နေနေပေါ့နော်အမြဲချစ်ပေးဟိုဒီ supporting လုပ်ပေးကြတဲ့ကြီးစုအများကြီးတင်ပါရဲ့ရှင့်ကြီးစုအများကြီးတင်ပါရဲ့ဟုတ်ကြီးစုပါဟုတ်